တဲ့ခါကျတော့ခုပါရပြီလေအသက်ရပြီအသက်ရွယ်ပိုင်းခြားရပြီဘာလဲ gender ရပြီပေါ့နော်ယောက်ျားအမျိုးသားလားအမျိုးသမီးလားအဲ့တော့အခုသိချင်တာကဒီအသက်ရွယ်ပိုင်းခြားမှာအမျိုးသားဘယ်နှယောက်အမျိုးသမီးဘယ်နှယောက်ဆိုတာသိချင်တာနော်အဲ့တော့ဘာနဲ့တွက်မလဲဆိုတော့ pivot table နဲ့တွက်မယ် pivot table ကိုရွေးပြီးတဲ့ခါကျတော့သူက table range ကိုရွေးခိုင်းတယ် table range ကပူဒီတွက်ချင်တာဒီအသက်ဒီတစ်ခုလုံးကိုတွက်ချင်တာမဟုတ်အဲ့တစ်ခုလုံးကို select လုပ်မယ်ပြီး existing worksheet ပေါ့နော်နောက်ထပ် worksheet တစ်ခုမှလုပ်ချင်တာနော်ဒီ worksheet မှာပဲလုပ်ချင်တာ existing worksheet ဆိုတော့ okay နှိပ်လိုက်မယ် okay နှိပ်တဲ့အခါကျတော့အခုဒီမှာ pivot table fields ထွက်လာမှာနော်အဲ့တော့ table fields ထဲမှာ row ဒီ row မှာပါထည့်ချင်တာလဲဆိုတော့ age ကိုထည့်ချင်တာ age ကိုထည့်လိုက်တဲ့အခါကျတော့အခုအငယ်ဆုံး age ကအသက်9နှစ်ကနေပြီးတော့အကြီးဆုံးအသက်85နှစ်ထိသူမှာပေါ်သွားတယ်အဲ့တော့ခုနက age range ကိုဘာလို့ဒီမှာမထည့်ရလဲဆိုတော့အကယ် age range ကိုဒီမှာထည့်လိုက်ရင်သူကနောက်ပိုင်းဒီဘယ်နှယောက်ရှိတယ်ဘယ်လောက် percent ရှိတယ်ဆိုတာတွက်တဲ့ခါမှာလည်းရှုပ်သွားမယ်အဲ့တော့ဒီမှာဒီ age ကနေပဲ group field နဲ့ပြန်တွက်ပေးမယ်เนาะအဲ့တော့အခုခုနကage range ပြန်လို့ခြင်းတယ်အခုကဒီမှာ9ရက်အသက်9နှစ်အသက်10နှစ်အသက်10နှစ်ပဲရှိတယ်အသက်9နှစ်ကပဲအသက်ရွယ်ပိုင်းခြားမှာပါတယ်ဆိုတာမသိရသေးဘူးအဲ့တော့ group field ထဲကိုသွားမယ် starting သူက9နှစ်ကစလာတယ်ဒါပေမဲ့ဖူးက3ရက်ကနေစခြင်းတယ်ပြီးတဲ့အခါကျတော့အသက်ရွယ်100အထိထည့်ထားမယ်နော်ပြီးတော့10နှစ်ခြားစီလောက်ထားမယ်အခါကျဘာဖြစ်သွားမလဲခုနကလောက်ထားတဲ့အတိုင်းပဲ0 to အသက်0ကနေပြီးတော့9နှစ်ရဲ့10 to 19ရဲ့အဲ့လိုဖြစ်သွားမှာပေါ့နော် age ကိုအသက်ရွယ်ပိုင်းခြားလိုက်ရသွားပြီပေါ့နော်10နှစ်ခြားစီရသွားပြီအဲ့ခါကျတော့ဒီဘက်က column နေမှာပါထည့်ချင်တာလဲဆိုတော့အမျိုးသားနဲ့အမျိုးသမီးကိုထည့်ချင်တာအဲ့တော့ column တဲကို gender ကိုဆွဲထည့်ဆိုတာဒီ left click ပေါ့နော် left click နဲ့ drag and drop ပေါ့နော်ဆွဲထည့်လိုက်တော့သူက male နဲ့ female နဲ့ပေါ်လာတဲ့ဒါသူကသေးနေနော်ပေါ် column တွေပဲအဲ့တော့ male ရဲ့ female ရဲ့ grand total အဲ့ဒီထဲမှာမှသူကဘုရားဘာလို့ကျန်လဲဆိုဒီ3အသက်3ညကနေပြီးတော့9နှစ်တိ sorry 3ညကနေ9နှစ်ဘယ်လိုပြောလဲမွေးခါစားကနေပြီးတော့9နှစ်ထက်မှာ main ကလေးအမျိုးသမီးဘယ်နှယောက်ပါတယ်အမျိုးသားဘယ်နှယောက်ပါတယ်ပေါ့နော်အဲ့တော့ gender တခါ gender ကိုဒီ total value sum နဲ့ထည့်လိုက်တဲ့ဆိုရင်အခုဒီမှာဒီရှိသမျှဒီ data set ထဲကအသက်မွေးကင်းစားနေမှာအသက်9နှစ်ထိဆိုရင် main ကလေး2ယောက်တွေ့ရပါတယ်ယောက်ျားလေးဆိုရင်တော့ Z 3ညပါအဲ့တော့ total grand ပါဒီမှာဘယ်လိုဖြစ်လို့94ယောက်ပဲရှိရလဲစုစုပေါင်း95ယောက်လေ okay ဘယ်မှာမှားလဲကြည့်ကြရအောင်95ယောက် change data source ယူရနေမှာမှားလား95ဘာလို့လဲတလားဒီမှာက95လို့ရေးထားတော့သူကဒီမှာ95ထိပဲသွားယူနေတယ်ဒါမဲ့ပူလို့စုစုပေါင်းကဘယ်နှယောက်ရှိသွားပြီလဲစုစုပေါင်း94ယောက် sorry စုစုပေါင်း94ယောက်ပဲရှိတယ်ပေါ့ okay အဲ့တော့မှန်တယ်နော်အဲ့တော့94ယောက် total ပေါ့နော်94ယောက် total အဲ့မှာအမျိုးသမီးနဲ့အမျိုးသားအသက်အရွယ်ပိုင်းခြားမကြည့်သေးဘူးအမျိုးသမီးနဲ့အမျိုးသားပဲကြည့်မယ်ဆိုရင်အမျိုးသမီး41ယောက်အမျိုးသား53ယောက်စုစုပေါင်း94ယောက်ဒါမှမဟုတ်အသက်အရွယ်ပိုင်းခြားလိုက်ကြည့်မယ်ဆိုရင်တော့အသက်3ရက်နေ9နှစ်မှာ2ယောက်ဖြစ်တယ်ဒီမှာဆိုရင်အများဆုံးဖြစ်တာအသက်30ရက်နေ39နှစ်24ယောက်တောင်ဖြစ်တယ်ပေါ့နော်အဲ့ဒီမှာအသက်အရွယ်ပိုင်းခြားအလိုက်ကောအမျိုးသမီးအမျိုးသားလိုက်ကောကြည့်မယ်ဆိုရင်တော့ဒီလိုတွေ့ရတယ်ပေါ့နော်ကဲအဲ့တော့ဒီလိုနံပါတ်တွေတစ်ခါလေးကြည့်ရတာကရှုပ်တယ်အဲ့တော့percentage ပေါ့နော်ရာခိုင်နှုန်းနဲ့လုပ်ချင်တဲ့အခါကျတော့ဘယ်လိုလုပ်မလဲဆိုရင်အခုဒီ count of gender ကိုထည့်လိုက်မယ်အဲ့တော့နှစ်ခုတူပါပေါ့နော် count of gender 2အနေနဲ့သူနာမည်ထွက်လာတယ်အဲ့ count of gender မှာ value fee setting နဲ့မှာ show value as no calculation ညမှာ column total သူက column တွေကိုတွက်ချင်တာ column total
percent of column total ပေါ့နော် percentage နဲ့ကြည့်ချင်တယ်ပြီးတော့ okay အဲ့ခါကျတော့ 4.88 လို့ပေါ်လာ 4.88 ကိုမလို့ချင်ဘူး 4% ပေါ့နော်အနည်းဆုံးမလို့ချင်တဲ့အခါကျတော့ခုနက sorry ပြင်ပြမယ်နော် number format ကိုသွားမယ် number format ကနေမှ percentage မှာ 0 decimal လောက်လိုက်ရင် okay နှိမ့်လိုက်ရင်4.8 ကနေပြီးတော့ round up လုပ်သွားပြီပေါ့နော်အနည်းငယ်လုပ်သွားပြီ5% ဖြစ်မယ်အဲ့တော့ဘာနဲ့ပြောမလဲဆိုရင်အမျိုးသမီးထဲမှာအသက်မိကစားကနေပြီးတော့9နှစ်ထိ2ယောက်ရှိတယ်ရာခိုင်နှုန်းအဖြစ်ဆိုတော့9ရာခိုင်နှုန်းအဲ့တော့အခု count of gender count of gender 2အဲ့လိုမျိုးဆိုတော့အရန်ယူချုပ်ချက်ခတ်တယ်ပေါ့နော်အဲ့တော့ဘာလို့ပေးချင်နာမည်လေးတစ်ခုပေးလိုက်မယ်နော်အဲ့တော့ count of females ပြီးတော့ဒီဟာကိုကြတော့ percent of females ဒါကြတော့ count of males percent gender နဲ့ပဲရမယ် count of gender percent of gender နော်အဲ့တော့ဒါတကယ် absolute number count of gender ဒီဘက်ကကျတော့ percentage of gender ပြီးရင် total count of gender ပြီးရင် total percent of gender အဲ့ခါကျတော့ကဲဘယ်အသက်အရွယ်ပိုင်းခြားမှာဘယ်သူကအများဆုံးဖြစ်လဲဆိုတာကို highlight လေးနဲ့ကြည့်ချင်တယ်ဆိုရင် select လုပ်မယ် select လုပ်ဖို့အရေးကြီးတယ်ပြီးတော့ conditional formatting top bottom top 10 items ကိုပြီးတော့ top 10s ကများတော့ကြည့်ရနော်အဲ့တော့ top 2ကိုပဲကြည့်ချင်တယ်ဘယ်လိုစီမှာဖြစ်လဲဆိုတော့ top 2ဆိုတော့ဒီမှာ top 2မှာသူကရှိရတာအဲ့ဒါ top 1ကိုပဲကြည့်အောင်ပါကွာ top 2ကမျက်စိတအားနာတယ်အဲ့တော့ဘယ်သူအများဆုံးဖြစ်လဲ top 1 top 1ကလည်း data မျိုးဖြစ်နေတော့မယ် okay အဲ့တော့ဒီမှာကြည့်မယ်မျိုးသားမှာဆိုရင်လည်း top 1ဆိုရင်16အဲ့တော့ဒီမှာဆိုရင်အသက်အမျိုးသားတွေမှာဆိုရင်အသက်30ကနေပြီး39နှစ်ကြားမှာဆိုရင်16ယောက်ဖြစ်သွားတယ်ပေါ့နော်အဲ့တော့အခုဒီပေးထားတဲ့ဒီအသက်ကိုလည်းဒီဗီဒီယိုကနေပြီးတော့အသက်နဲ့ gender ကနေမှအသက်အရွယ်အပိုင်းအခြားလဲတွက်တက်သွားမယ်အခုပြီးတော့ဘယ်လောက်count လဲဆိုတာလဲဟိုလက်နဲ့ပေါ့နော်ဘောပင်နဲ့စာရွက်နဲ့ကောက်နေတယ်မလို့ပဲနဲ့သူဒီ Excel sheet နဲ့လုပ်လို့ရတယ်ပေါ့နော်ပြ percentage ပေါ့နော် Okay ကျေးဇူးတင်ပါတယ်